ဆိုင်ပြိုရေးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနဆယ်မြောင်းနဲ့ရေးအတုံးချမှုစီမံခန့်ခွဲဦးစီးဌာနကပြည်တော်စုနယ်မြေနေပြည်တော်မှာထိန်းသိမ်းထားတဲ့ရေလောင်တမန်နဲ့ရေတိန်တမန်စုစုပေါင်း12ခုရှိရာဒီကနေ့နေဝင်ဘာလ9ရက်နေ့မှာကံရည်ပြည့်အမှတ်ချက်ကျွမ်းလွန်ပြီးရေကျော်စီစစ်နေတဲ့ရေလောင်တမန်မရှိပါကြောင်းအဆိုပါရေလောင်တမန်များရဲ့ကြံ့ခိုင်မှုအခြေအနေမှာကောင်းမွန်လျက်ရှိပ